ဝိဇ္ဇာတို့ပြောဆိုင်ရာဌာနေပုပ်ပားတောင်ကြောင့်ပြောခြင်းပါလေဘူမိမေရာပညာရှင်တွေဆိုရာပုပ်ပားတောင်ဟာလွန်ခဲ့တဲ့နှစ်ပေါင်း15တန်းကလေးကပေါ်ထွန်းလာတာပါဝိဇ္ဇာတို့ပြောဆိုင်ရာဌာနေပုပ်ပားတောင်ဟာကြောက်ခဲ့ဦးအညာတရားယဉ်ကျေးမှုထွန်းကားခဲ့ရာ6ရင်းနှံချောင်းတို့နဲ့ရေမြေတစ်ဆက်တည်းရှိတာကြောင့်အဲ့ဒီအချိန်ကာလကလေးကကြောက်ခက်လူသားတို့နေထိုင်ရာအရက်ဖြစ်နေခဲ့တယ်လို့ယုံကြည်ကြပါတယ်။ပုပ်ပားတောင်ဟာ BC 442မှာပေါက်ကွဲခဲ့တဲ့မိတောင်တင်လည်းဖြစ်ပါတယ်။ပုပ်ပားတောင်လို့ဆိုလိုက်တာနဲ့ကိုးကွယ်ယုံကြည်မှုဆိုင်ရာဖျားပထိုးများအဆောက်အုံများရှိတဲ့ပုပ်ပားတောင်ကလေးကသာအလွယ်မှတ်ယူလေရှိတယ်။ပုပ်ပားတောင်ဆိုတဲ့စကားလုံးဟာပါဠိဘာသာစကားပုပ်ဖမှာဆင်းသက်လာပြီးပန်းလို့အဓိပ္ပာယ်ရပါတယ်ပုပ်ပားတောင်ကလက်ကိုတောင်ကလက်ငရရတောင်ပန်းပေးတောင်ပဇကန်တောင်ဝနယခတောင်ဝိဇာတရာတောင်ဆိုပြီးနာမည်6မျိုးနဲ့ခေါ်ဝေါ်ဖို့ပါလေနံပါတ်4အမည်ကတော့အရှိအကျဆုံးအမည်လည်းဖြစ်ပါတယ်အနော်ထာရဲ့သူရဲကောင်း၄ဦးနဲ့လူဆွမ်းကောင်း2ဦးဖြစ်တဲ့ငလုံးလက်ပဲဟာပုပ်ပားသားဖြစ်ပါတယ်တချို့မှတ်တမ်းတွေအရပုပ်ပားတောင်ဟာချင်းလူမျိုးတွေနဲ့ဆက်ဆက်နေတယ်ဆိုပါလေချင်းပါတာစကားနဲ့ပုပ်ပားသည်ပူပားမှပြောင်းလဲလာပြီးပူဆိုတာအဖိုးပားဆိုတာအဖေဒါကြောင့်ဘိုးဘေးတောင်လို့လည်းခေါ်ပါလိမ့်ပုပ်ပားတောင်တဝိုက်ချင်းလူမျိုးတွေနေထိုင်တဲ့ချင်းရွာကြီးကိုရွာလည်းရှိခဲ့တယ်လို့ဆိုပါလေရှေးဟောင်းမြမရာဇဝင်ကျမ်းနဲ့အဆိုအမိန်ရာပုပ်ပားနဲ့ပတ်သက်ပြီးပကံခင်မှာထင်ရှားတဲ့အချက်3ရရှိပါတယ်ပြူမင်းထီလက်ထက်မှစပြီးပကံမင်းများနှစ်စဉ်ပုပ်ပားတောင်တက်ပွဲကျင်းပါခြင်းနတ်တောင်လို့တည်လင်းဖော်ပြလာခြင်းနဲ့နိုင်ငံရေးရကြောထောက်နောက်ခံနယ်မြေဖြစ်အရေးပါလာခြင်းတို့ဖြစ်ပါလေပြူမင်းထီနောက်40မြောက်ဖြစ်တဲ့တည်လေကြောင်မင်းလက်ထက်ရောက်တဲ့အခါပုပ်ပားရဲ့တမိုင်းကြောင်ပြောင်းလဲစပြုပြီလို့ဆိုနိုင်ပါတယ်အကြောင်းမှာတည်လေကြောင်မင်းဟာတကောင်းမှမျောလာတဲ့မောင်တင့်တဲ့နတ်မောင်နှမတို့အနေနဲ့စကားပင်ကြီးကိုနရုတ်တွေထုပုပ်ပားမှာတင်ထားပြီးပြည်သူတွေကိုအကိုးကွယ်စေခဲ့တာကြောင့်ဖြစ်ပါလေဒါကြောင့်လေမဟာဂီရိနတ်မောင်နှမလို့တွင်စေပါတယ်မဟာဂီရိဆိုတာကြီးမြတ်တဲ့တောင်တော်လို့အဓိပ္ပာယ်ရပါတယ်ဒါကြောင့်ပုပ်ပားဟာပြည်သူတရားလုံးကိုးကွယ်ရတဲ့မင်းမဟာဂီရိနတ်မောင်နှမဆံပြောရာတောင်တော်ဖြစ်လာပါတယ်ညောင်ရဲခက်ကသဲစော်ဘွားတူနဲ့15နှစ်မြတ်သားရှိသေးတဲ့ကသဲမင်းသမီးနှင်းလုံခံကိုစနေမင်းထံဆက်သားခဲ့ပါတယ်ဘယင်းကမင်းသမီးကိုပုပ်ပားမျိုးစားအရာပေးပြီးကိုလို့တော်အရာထားခဲ့ပါတယ်ညောင်ရန်ခင်နောင်အင်းဝနောင်ဆုံးမင်းဆက်မဟာဓမ္မရာဇာဒေပတိမင်းကိုမနီပူရာစော်ဘွားဟာအသက်12နှစ်သာရှိတဲ့တမီးတော်ကသဲမင်းသမီးကိုလည်းဆက်တာဖို့ပါတယ်။ဘရင်ကပုပ်ပားမြို့စာအရာအနှံ့ခဲ့ပါတယ်။တီပေါင်းမင်းပါတော်မူပြီးနောက်ပုပ်ပားဒေသမှာထွက်ပေါ်လာတဲ့သူရဲကောင်းတို့ဖြစ်တဲ့ဘူနဲ့ကျော်ဟာလည်းအင်္ဂလိပ်တို့ကိုတော်လှန်တိုက်ခိုက်သူဖြစ်တယ်။1920မှာဂောဘကလူကြီးဦးတာတင်ဆိုသူကပုပ်ပားတောင်ကလပ်ပေါ်တက်ရောက်နိုင်ဖို့လူသွားလမ်းကိုခုတ်ထွင်ရှင်းလင်းခဲ့တယ်။ပုပ်ပားတောင်မကြီးဟာအမြင့်ပေ4981ပေရှိပြီးပုပ်ပားတောင်ကလပ်ဟာ2419ပေမြင့်နေအများစုကပုပ်ပားတောင်ပြောတာနဲ့တောင်ကလပ်ကိုသာသိကြပါဗျ။ပုပ်ပားတောင်ရဲ့မီးတောင်ကတော့ဝါမှာတောင်ရဲ့မြောက်ဘက်ပိုင်းမှာအနောက်ဘက်ကိုအနည်းငယ်ယွန်းပြီးနှိမ့်နေပါဗျ။တောင်ဘက်အနောက်ဘက်နဲ့အရှေ့ဘက်မှာမြင့်ပါတယ်။ပုပ်ပားတောင်ကိုအနောက်ဘက်ကကြည့်ရင်တောင်ထုတစ်ခုမြင်ရပြီးမြောက်ဘက်ကကြည့်ရင်တစ်ခုသာမြင်ရပါတယ်။ပုပ်ပားတောင်ဟာတောင်ထုတစ်ခုထဲသာရှိတာမဟုတ်ပဲစပါပုံတောင်ရေတွင်းတောင်မောင်းတောင်ငုံတို့တောင်လဘိုးတောင်မှန်တောင်စေးပွင့်တောင်စိန်တောင်မာလာတောင်ကင်မွန်းတောင်စသဖြင့်တောင်ဆွဲများစွာရှိပါလေမိတောင်ထိတ်ဝဟာတမိုင်ခွဲခန့်ကြည့်ပြီးပေ2300ခန့်နဲ့ရှိုင်းတဲ့ကြောက်ကဘာကြီးပါဒီကြောက်ကြီးကိုခြုံမတွင်းကြောက်လို့ခေါ်ပါတယ်မိရှင်တောင်ကြီးအဝပေါက်ကွဲချိန်ဒီကြောက်ကြီးတွေကမိကိုမိလျံနေပြဘူးတွေချော်မြုပ်တွေပုပ်ပားတောင်ကြီးရဲ့ခလန်းလန်းထီအရှင်ပြင်းပြင်းစီးထွက်ကြတယ်လို့ပညာရှင်တွေကဆိုပါတယ်ကြောက်ကြီးတဲ့မှာရေထွက်နေရှိပြီးတရဝါတွေတော့ခိုအောင်နေကြပါတယ်ဆိုပါလေ။တဘာဝရေထွက်200ကျော်ရှိတာကြောင့်အညာဒေသရဲ့ OA စစ်လို့လဲဆိုပါလေ။ဆေးဘက်ဝင်အပင်မျိုးပေါင်း350ခန့်ရှိပြီးတစ်ခွစတဲ့ဆေးဘက်ဝင်အပင်မျိုးစား40လောက်ကိုလည်းတွေ့ရပါတယ်။ပုပ်ပားမှာရှားပါးငှက်တွေလည်းရှိပါတယ်။ကမ္ဘာပေါ်မှာလိပ်ပြမျိုးရင်း10မျိုးရှိပြီးအမျိုးအစား18500လောက်ရှိပါတယ်။မြန်မာနိုင်ငံမှာတော့မျိုးရင်း9ခုမျိုးအစား14ခုရှိပါတယ်။မြန်မာမှာကမ္ဘာရှာပါလိပ်ပြ6မျိုးလည်းရှိပါတယ်။အဲ့ဒီ6မျိုးကလည်းပုပ်ပားတောင်ဝင်ကျင်းမှာသာရှိပါတယ်။ပုပ်ပားတောင်ဟာရှေးတုန်းကဝိဇ္ဇာစောကြီးတပတိပုဂ္ဂိုလ်တွေတရားလာရောက်ကြင့်ကြံအားထုတ်ရာစေကြရာနေရာလို့နာမည်လည်းကျော်ကြားခဲ့ပါတယ်။ဝိဇ္ဇာထွက်ခေါင်အဘာဘူမင်းကောင်ဟာပုပ်ပားတောင်မှထွက်ခဲ့တယ်ဆိုတာဒီနေ့အထိအားလုံးသိပဲဖြစ်ပါတယ်ဗျာ။